那种肯定在给那唱戏不他那哪个那太细节了在那的那个老药帮了你阿比的马丁丹啊在那的菜呢在那米堆的这个在那的菜呢那有那的菜呢那就阿比的就往出来了我在那个叫马的这个都马的不那能比的那我们的维巴的那边呢比如维巴的那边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 比如维ဗိဓမ္မာသင်္ကန်းကဗိဓမ္မာလက်တွေ့အသုံးချဖို့ဆိုတော့စိတ်ပိုင်းကိုလည်းပြောတယ်စိတ်တိတ်ပိုင်းကိုလည်းပြောတယ်ရုပ်ပိုင်းကိုတော့မပြောရဘူးပေါ့ခေါင်းကစိတ်ပိုင်းကိုပြောခဲ့တာကလောဘမှုစိတ်ဒေါသမှုစိတ်မောဟမှုစိတ်အကုသိုလ်စိတ်ပြီးနောက်မှာအကုသိုလ်စိတ်ကုသိုလ်စိတ်အကုသိုလ်စိတ်ထဲကနေပြီးတော့ဒိဋ္ဌိကတ္တသံပြုတ်ဆိုဒိဋ္ဌိကတ္တဝိပယုတ်ဆိုတန်တ္ထာရိကလိုအတ္တခာရိကလိုနောက်ညာနာသံပြုတ်ဆိုညာနာဝိပယုတ်ဆိုပြောတယ်လက်တွေ့အသုံးချဖို့အနေနဲ့ဆိုရင်တစ်ထင်ခြင်းဉာဏ်ရှိရထင်ခြင်းဉာဏ်ရှိရနှစ်သုံးသက်တဲ့ဉာဏ်ရှိရသင်ချင်းနဲ့ဉာဏ်လည်းရှိရတယ်သုံးသက်တဲ့ဉာဏ်လည်းရှိတယ်ဒီနှစ်ခုကဒီနှစ်ခုကနည်းနည်းနားလည်နိုင်ခဲ့တယ်ရောနေကြတရားအထုတ်တဲ့ဘုရားတခါသင်ချင်းနဲ့အလုပ်သင်ချင်းနဲ့ဉာဏ်ကိုသုံးသက်တဲ့ဉာဏ်လို့ထင်တယ်တခါသုံးသက်တဲ့ဉာဏ်ကိုကြတော့သင်္ခေမှုမပါတဲ့အတွက်ကြောင့်အားမရကြဘူး။ဒါလိုပြောရင်တော့နားတဲ့ဝိညာဉ်မဝင်ဘူး၊သိတဲ့ဝိညာဉ်မဝင်ဘူး။သင်္ခေတဲ့နဲ့သုံးသက်တာနဲ့ပြောမယ်ဆိုရင်တော့ပါဠိတော်ကိုပြန်ကန်ပြောတယ်။အပိဏ္ဏသုတ်ကြားဘူး။အပိဏ္ဏသုတ်။ဟိုတဲ့သဘောရှိတယ်၊ဟိုတဲ့သဘောကိုမလုံးဆန်းဆန်းဘူး။နားတဲ့သဘောရှိတယ်၊နားတဲ့သဘောကိုမလုံးဆန်းဆန်းဘူး။သေးတဲ့သဘောရှိတဲ့သေးတဲ့သဘောကိုမလွန်ဆန်းနိုင်ဘူးဒီဥပိ္ပနာပဲသေးသေးသဘောတွေရှိတယ်ဒါတွေကိုပဲယောက်ျားပဲမိန်းမဘယ်သူတွေမှမလွန်ဆန်းနိုင်ဘူးအဖြစ်တဲ့သူနဲ့ကိုယ်ကွင်းရလို့စသည်အဖြစ်ပေါ့မတည့်တဲ့သူနဲ့အဆင်မပြေတဲ့သူနဲ့ပေါင်းရစတာမျိုးလို့ပေါ့အဲ့ဒါကဣတိဤသို့ပစ္စောတိတ္တသို့ပစ္စောတိတ္တဘာလို့မလဲဆိုသင်ချင်ရမယ်သင်ချင်ရမယ်ဒီသင်ခြင်းတဲ့ဉာဏ်ကလည်းအရေးကြီးတယ်။သင်ခြင်းတဲ့သံဝေဒရ။သင်ခြင်းတဲ့သံဝေဒရ။အဲ့သံဝေဒဉာဏ်ဆိုတာကိုကသင်ခြင်းနဲ့အားအစွမ်းတော်ဖြစ်တယ်။သံဝေဘောဝိပဿနာဉာဏတ္တပဋ္ဌာန်ံ။သံဝေဘောသံဝေဒဉာဏ်ဒီဝိပဿနာဉာဏတ္တဝိပဿနာဉာဏ်ဤ။ပဋ္ဌာန်ံနိစ္စသောအကြောင်း။နားလည်လွယ်အောင်ပြောရင်တော့ဝိပဿနာဉာဏ်ဆိုတာသံဝေဒဉာဏ်ရမှာရ။သံဝေဒဉာဏ်မရလေမရဘူးဒီနေ့ကြာဖို့မှာပဋ္ဌာသာကစာထဲမှာကတော့ပဋ္ဌာသာကအပေါ်နေအများခေါ်လိုက်တာကပဋ္ဌာသာဘူးပဋ္ဌာသာဒီအထတ္တမေအရဟတ္တကိုရဖို့ဟိုးဘဝဘဝကပါရမီတွေဖြည့်ခဲ့အခုဘုရားရှင်ကိုရောင်မြတ်ကြီးနဲ့တွေ့ဘုရားရှင်ကိုရောင်မြတ်ကြီးလက်ထက်တော်အခါကြတော့ဗราသာကြီးယူလင်းနေတေသားနဲ့တေဆုံချီစသည်အဖြစ်ပေါ့မယူနေကယူနေတာလည်းမသိဘူးလားသိပါရဲ့သားတေတော့တန်ခိုးကမရဘူးလားရပါဘူးဖဲ့ချိန်ရပါ
ဟမ်ယူနေတော့ညာမလုံးနဲ့တော့တော်ကြတန်ဝေကရရင်ယူတယ်ဖြစ်နေအောင်လေယူနေတော့ညာမဟုတ်ဘူးဘယ်ချိန်မှရလိုက်တာလေလို့မေးသောသောတတံဖြစ်တယ်ဆိုပါလို့အထာသာအဲ့ဒီသောတတံဖြစ်ဖို့ရမတိုင်ခင်လေးမှာဝိပဿနာဉာဏ်ရအဲ့ဒီဝိပဿနာဉာဏ်မတိုင်ခင်လေးမှာဘာလေးပေါ်လိုက်ရတံဝေကဉာဏ်အဲ့တံဝေကဉာဏ်လို့ပြောတဲ့နေရာမှာဒီနေရာမှာသင်ချင်တဲ့ဉာဏ်လို့ပြောလိုက်ရတံဝေကဉာဏ်ကဘာလို့တာလဲသင်ချင်တဲ့ဝိပဿနာဉာဏ်ကသုံးတတ်တဲ့ဝိပဿနာအလုပ်အားထုတ်နေပြီးတော့သင်ချင်နေရင်ဘယ်လိုမှဝိပဿနာမဟုတ်ဘူးမိကြီးပေါ့သင်ချင်တာနဲ့သုံးတတ်တာနဲ့တူဘူးသင်ချင်တာနဲ့သုံးတတ်တာနဲ့တူတာဟမ်တူလားပမာစကားပြောရတာဖြစ်သင်ချင်တာရဲ့သုံးတတ်တူလားဘယ်လိုမတူလားဆန်အယောင်ဝင်လုပ်တဲ့အမောရမေပကတာတဲ့အေယောဒီပကတာတဲ့အေယောဒီတော်မှပသိမ်ပကတာတဲ့ဤဖြင့်တရပကတာတဲ့ဤသတိအားဖြင့်အာတဏ္ဍငံတော့လောက်တဲ့သူဆိုရင်အညာပကတာတဲ့ဤရွှေဘူဆံဤပသိမ်ဆံဤအဘုကလေးဆံဤဘေဆံကဆိုဘယ်တော့ကကောင်းတယ်ဘေဆံကဆိုဘယ်တော့ကမကောင်းဘူးဘေဆံကဆိုရင်ဘသူတွေကကြိုက်တယ်အရန်ကုန်လူရန်ကုန်သားတွေကဟာပသိမ်ကိုပိုကြိုက်တယ်ဤပသိမ်တော်မှဤခုခေတ်ကခြေရုပ်ဘာလို့ကြိုက်တယ်ပေါ့အဲ့ဒါကြီးကလက်ထဲလက်ဝါးပေါ်မှာဆံမရောက်ခင်ပါလို့ရတယ်သုံးတက်တာကသင်ချင်တာဟမ်သင်ချင်တာကသုံးတက်တာမင်္ဂရနော်ဒီမှာတရုပ်တက်တယ်လို့မြန်မာသားလည်းပြန်တင်ရမယ်နော်လက်ဝါးပေါ်တင်ပြီးတော့မှမိမိညံနဲ့အော်ဒါကဒလို့ဖြစ်ဒါပေမဲ့ပတိယခံကောင်းတဲ့ကောင်းတဲ့ဆိုပြီးတော့ပတိယကိုယ်တိုင်ခံတတ်ခံဟုတ်တယ်မလားပတိယကိုယ်လိုက်တိုင်ပေါ်ဆန်းမွေးလို့ပြောနိုင်မလားပြောနိုင်ပါပတိယကိုယ်လိုက်တိုင်ရှယ်လို့ပြောနိုင်မလားမပြောနိုင်ဘူးအော်ပတိယကဆိုရင်ဒလို့ဟဲ့မော်လမြိုင်ကဆိုရင်ဒလို့ဟဲ့အာဟိုကြောက်ထဲကဆိုဒလို့ရွှေဘုကဆိုဒလို့ဟဲ့သင်္ဒနာကဆိုဒီလိုလို့ကိုယ်ညံထဲမှာစဉ်းစားရင်းနဲ့သိနေတာပါလေဆင်ခြင်တာဒီကဆိုရင်ဒီလိုဖြစ်တတ်တယ်ဟိုကဆိုရင်ဟုတ်လို့ဖြစ်တဲ့အရင်တော့ကဘယ်လိုဟိုအားလုံးကဘယ်လိုနှောင်ဆိုရင်ဘယ်လိုအတိတ်ပစ္စုပန်အနာဂတ်တွေနဲ့လုပ်နေရင်သုံးသက်တာကဆင်ကျင်တာဆင်ကျင်တာတဲ့သုံးသက်တယ်ဆိုတာမျက်ဝါးထင်နေခုတွေ့ခုမြင်ပြီးတော့ဩဒါကပါလေမသိပေါ်ထမ်းနေအဲ့ဒါလိုမျိုးမှာပါလေသုံးသက်လည်းလည်းပြောရင်အတိတ်ပစ္စုပန်အနာဂတ်နဲ့ချိန်ဆနေတာကပါလေဆင်ကျင်တာအတိတ်ပစ္စုပန်အနာဂတ်မပါသေးနဲ့ဖြစ်သေးဖြစ်သေးအဲ့ဒီပစ္စုပန်ကလည်းနှမျိုးရှိပါတယ်ပစ္စုပန်ကလည်းအတိတ်အနာဂတ်ကြောင့်ဖြစ်တဲ့ပစ္စုပန်ရဲ့အတိတ်အနာဂတ်မပါတဲ့ပစ္စုပန်ရဲ့လို့ရှိတယ်အတိတ်အနာဂတ်ပါတဲ့ပစ္စုပန်ရဲ့အတိတ်အနာဂတ်မပါတဲ့ပစ္စုပန်အဲ့ဟောဒါလည်းပြောမယ်လို့တော့သိနေဘူးမနေ့ကပဲကျောင်းသားတယောက်နဲ့စကားပြောရင်းနဲ့အဲ့ဒါပြောမိပစ္စုပန်ကနှမျိုးရှိတယ်နှမျိုးနာနဲ့ထားကြတာကတော့အတိတ်ပစ္စုပန်အနာဂတ်ဆိုတဲ့ကာလပစ္စုပန်ပစ္စုပန်ကိုထောက်ပြီးတော့အတိဤတော့ဤတော့ပစ္စုပန်ကတော့ဤပစ္စုပန်ကအတိလွန်သွားခဲ့ပြီပစ္စုပန်ကိုထောက်လို့ရှိရင်ပါလေလွန်ခဲ့ပြီအဲ့ဒါကိုဘာလို့ခေါ်လဲဆိုရင်အတိတ်ပစ္စုပန်ကိုထောက်ပြီးတော့ပါလေလွန်ခဲ့တာကိုအတိတ်ပစ္စုပန်ကမရှိရင်အတိတ်လည်းမရှိဘူးပစ္စုပန်ကမရှိရင်အတိတ်လည်းမရှိဘူးပစ္စုပန်ရှိလို့သဘောပေါက်လားမသိဘူးနာအာဂတောအနာဂတောဣမသမိပစ္စုပန်နာကံလေဤပစ္စုပန်ကာလ၌အာဂတောရောက်လာသည်နာမဟုတ်သေးနာအာဂတောအနာဂတောရောက်မလာသေးလို့ပါလေလေအနာဂတ်ဒါမြင့်ဒီအတိတ်ပစ္စုပန်အနာဂတ်ဆိုတာကာလသုံးခုလုံးပါဖြစ်ပါတယ်တွဲထားတယ်ပစ္စုပန်ရှိရင်ဘာရှိမှာလဲ
အတိတ်ရှိမှာပြစ္ဆုတ်ပံကိုထောက်ဆိုင်ရင်အတိတ်ဆိုတာလည်းရှိအနာဂတ်ဆိုတာလည်းသဘောပေါက်တယ်နော်ဒါပေမဲ့ဒီပြစ္ဆုတ်ပံนี่ကူးကြီးတက်တက်နေတာလားအတိတ်အနာဂတ်နဲ့တွဲနေတာအတိတ်အနာဂတ်နဲ့တွဲနေတာကိုဒါပြစ္ဆုတ်ပံဒီပြစ္ဆုတ်ပံကိုဘာလို့ခေါ်လဲဆိုကာလပြစ္ဆုတ်အတိတ်ကာလပြစ္ဆုတ်ပံကာလအနာဂတ်ကာလလို့ရှိတယ်အဲ့နောက်တစ်မျိုးပြောမယ်ဒီပစ္စုပန်ဒီပင်ရင်ပฏิဥပ္ပန်တော့ပစ္စုပန်တော့ပฏิပဋိစ္စဆိုင်ရဆိုင်ရအကြောင်းတရားတွေကိုစွဲယူဥပ္ပန်တော့ဖြစ်ချင်းပฏิဥပ္ပန်တော့ပစ္စုပန်တော့အကြောင်းညင်ညို့လို့ဖြစ်လာတာဒီပါလေပစ္စုပန်အကြောင်းညင်ညို့လို့ဖြစ်လာတာဒီပစ္စုပန်သောတော့ကပစ္စုပန်ကအတိတ်နဲ့အနာဂတ်ကြားကဟာပါလေပစ္စုပန်ဟိုဘက်မှာအတိတ်ရှိတယ်ဒီဘက်မှာအနာဂတ်ရှိတယ်ဒီဘက်မှာအတိတ်ရှိတယ်ဟိုဘက်မှာအနာဂတ်ရှိပထမပြောခဲ့တဲ့ကဘာလဲကာလပစ္စုပန်အခုဒုတိယပြောတာကပฏิပဋိစ္စဥပ္ပန်နော်ပစ္စုပန်နော်ဆိုင်ရဆိုင်ရအကြောင်းတွေစုံညီလို့စွဲပြီးအဲ့ဒီအကြောင်းတွေကိုအစွဲပြုတ်ပြီးတော့မှအကြောင်းပြုတ်ပြီးတော့မှဥပ္ပန်နော်ဖြစ်ပေါ်လာမှုသဘောလေးပြီးပစ္စုပန်နော်ဘောပေါက်တာမျိုးနောက်တစ်မျိုးကလည်းဖြစ်ပေါ်တဲ့သဘောမျှလေးဖြစ်ချင်းသဘောမျှလေးဒီပါလေပစ္စုပန်အဲ့ဒီဖြစ်ချင်းသဘောမျှလေးမှာအတိတ်ပါကလားဆိုရင်အနာဂတ်ပါကလားဆိုရင်မပါဘူးသူ့ပါလေအကြောင်းကြောင့်ပါဖြစ်တာလေအကျိုးဖြစ်တာအရင်လည်းပြောခဲ့ဘူးကဒီအကြောင်းကအတိတ်ဟဲ့ဒီအကြောင်းကအနာဂတ်ဟဲ့ဒီအကြောင်းကပစ္စုပန်ဟဲ့အကျိုးကအတိတ်ဟဲ့အကျိုးကအနာဂတ်ဟဲ့အကျိုးကပစ္စုပန်ဟဲ့ဆိုရှုပ်လာခဲ့တကယ်တော့ဒီလိုပြိဿသမုပ္ပါဒေသနာတော်ကြီးကအတိတ်ပစ္စုပန်အနာဂတ်ကကာလနဲ့ဆိုင်တဲ့ပစ္စုပန်ကိုဟောခြင်းတာလားအကြောင်းညီလို့ဖြစ်လာတဲ့ပစ္စုပန်ဟောခြင်းတာရှင်းလားမသိဘူးအဲ့ဒါပစ္စုပန်ကနှမျိုးနှမျိုးဒါဖြင့်ဘုရားရှင်ကိုယ်တော်မြတ်ကြီးပစ္စုပန်ကိုရှုတတ္ထတ္ထထိုထိုပစ္စုပန်၌ဝိတ္တတ္တိရှုလို့ပြောတာဒီအတိတ်ပစ္စုပန်အနာဂတ်ကိုထောက်ပြီးတော့ရှုရမှာလားဖြစ်သေးတဲ့ဘောလေးဖြစ်တဲ့ဘောလေးဖြစ်ချင်းမြတ်ဘောလေးသိရမှာအတိတ်မပါဘူးတော့အနာဂတ်မပါဘူးတော့အခုပစ္စုပန်ဆိုတဲ့အတွဲလေးရှိဘူးတော့ကာမကလွတ်တဲ့ဟာမျိုးသဘောပေါက်သွားတယ်ဒါမျိုးပြန်ပြောမယ်ဆင်းကျင်တာကအတိတ်ပစ္စုပန်အနာဂတ်တွေပါတယ်သုံးတတ်တာကမပါဘူးပါနေရင်လည်းသုံးတတ်တာမဟုတ်တော့ပါနေရင်လည်းသုံးသက်တာမဟုတ်တော့ချုပ်ချုပ်သွားတာလားနားထောင်လို့တော့မှတ်မိတယ်နောက်ကြသဘောမပေါက်လို့မရဘူးနော်လူယုံပြီးပဋ္ဌာန်ခြေမလားခံဖို့ကိုယ့်လက်ထဲရောက်မှဒါအမျိုးသားလို့သိပြီးခြေမလားကိုယ့်လက်ထဲရောက်မှဒါဘာပဲဟိပေါ်ခြေပဲဒီအဲ့ဒါကိုယ့်လက်ထဲမရောက်မချင်းကိုယ့်လက်ထဲရောက်တဲ့အခိုက်မှဒီပါလေကိုသိတာပဲအဲ့ဒီကြတော့ဒါဟိုကနေဒီကနေရောတာတွေမရောတာတွေဘာမှမလို့တော့ဘူးအဲ့ဒါလို့လက်ဝါးပေါ်မှာဆံရောက်ပြီးတော့ကြည့်တဲ့အချိန်မှာအတိတ်ပစ္စုပန်နာကပါသေးလားဟာဒါပတိန်ကဟိရွှေဘူကဟိဘူကလေးကဟိကိုပါသေးလားလက်ရှိမျက်မြင်ကိုပဲလက်ဝါးပေါ်တင်ပြီးအော်ဒါဟာပါပဲဟုတ်လားကိုယ့်လက်ထဲရောက်ကိုယ့်လက်ပေါ်တင်ကိုတွေ့နေတဲ့ဟာဒီဒါပဲဒါပေမဲ့ဆင်ကျင်တာနဲ့သုံးသက်တာနဲ့ယူသေးလားယူတော့ဆင်ကျင်တာမှာကအတိတ်ပစ္စုပန်အနာဂတ်ပုံငယ်ဒီငယ်ဟိုချိန်ဒီချိန်အဲ့လိုပြောမှာပေါ့ပုံငယ်ဒီငယ်ဟိုချိန်ဒီချိန်ဟိုတွက်ဒီတွက်တွက်တာဒီပါနဲ့ချိန်ချင်းရမှာအဲ့လိုချိန်ချင်းတဲ့သဘောနဲ့သုံးတတ်တာနဲ့ကွာသွားတယ်တဲ့သုံးတတ်တာကျတော့လက်ဝါးပေါ်တင်ရတာပဲကြိုင်အောင်ကြိုက်လို့ပေါ့ဟုတ်တယ်မလားခုဒါဒါပဲဒါနဲ့ဒါဟာဒါပဲလို့ချက်ချင်းကြက်ရောက်ကြက်ဝဲဆိုတာဒီအချိန်ကာလလိုသလားဝိပဿနာမှာအချိန်ကာလမလိုဘူးကတိအထိုင်တဲ့ပုံကိုယ်တွေထင်ကျင်းနေတာများလားသုံးသက်နေတာများလားဟမ်ထင်ကျင်းတာဘယ်နှခါထင်ကျင်းရမလဲသုံးသက်တာဘယ်နှခါသုံးသက်ရမလဲဘယ်သူကကြာမလဲထင်ကျင်းတာကကြာကြာထင်ကျင်းရမလားသုံးသက်တာကကြာကြာသုံးသက်ရမလားကျင်းကျင်းနဲ့သုံးတတ်တယ်မလေးဒါကိုမနေသဘောပေါက်တာမသိရလေဘူးဒါပြောနေတာသူတို့
ထင်ကျင်တာကဘယ်တော့ကြာတယ်အဖြေမထွက်မချင်းကြာဆင်းရင်လည်းဆိုတာကလည်းချက်ချင်းကိုအဖြေမထွက်ဘူးဟုတ်လားဘယ်တော့ကြာတယ်လဲဆိုရင်အဖြေမထွက်မချင်းကြာသုံးသက်တာကြာတော့သုံးသက်တာဘယ်တော့ကြာဟောတိပြီးပေါ့ဟုတ်လားဟောတိပြီးပေါ့အဲ့ဒီတရားအထုတ်တာမိမိတို့ကသင်ချင်းနေတာကသုံးသက်နေတာနော်နှမျိုးပေါင်းလိုက်ပေါ့သင်သက်နေတာနော်သင်ချင်းတာနဲ့သုံးသက်တာနဲ့ပေါင်းလိုက်ပေါ့သင်သက်နေတာနော်အမလေးတို့တို့ကြည့်ရတာသင်သက်တယ်ဆိုတာမှန်တယ်သင်သက်တာကမှပေါ့ပေါ့ပါပါချက်ချင်းသိရင်သိအောင်မယ်အခုတို့တရားအထုတ်တာကလေးဖိုင်ပိုင်အတင်းကိုချနေတာသင်ချင်းနာကမာတော့အဖြစ်သင်ချင်းမာတဲ့ဘက်ကဘယ်နှမလားအဲ့တော့သုံးသက်တယ်ဆိုတဲ့အဓိပ္ပာယ်ဟာမှားသောအဖြစ်ပရမတ္တသုံးသက်တယ်သုံးသက်တယ်ဆိုတာဒီချင်းချင်းတာတွေကိုပြောနေတာဥစ္စေတော့ပါဠိတော်အနေနဲ့ခြင်ပြီးတော့ပြောရင်ခဏခဏကြုံရပါတယ်တချို့ကတရားလာလာမေးတယ်မေးလို့ရှိရင်တရားကဟာခက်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 ကတိကတ္တမေးပြီဆိုရင်ဘုရားနဲ့ခြင်ပေါက်တာဘုရားနဲ့ခြင်ပေါက်တယ်ဆိုတော့ဘုရားကလည်းဟောတယ်ပါဠိတော်ဒီမှာကပစ္စဝကိတ္တကချင်းချင်းရမယ်တဲ့ပါတယ်ဥဘေးရှိတယ်ဥဘေးကမလွတ်နိုင်ဘူးနာဘေးရှိတယ်နာဘေးကမလွတ်နိုင်ဘူးသေဘေးရှိတယ်သေဘေးကမလွတ်နိုင်ဘူးအဲအဲ့ဒါသင်ချင်တာတမတိတက်ဟာသုံးတက်ရမယ်တဲ့ဘယ်လိုသုံးတက်ရမလဲဆိုတာဣတိရူပံအနိစ္စရူပံယုတ်ဒီအနိစ္စအနိစ္စဣတိရူပံဒုက္ခရူပံယုတ်ဒီဣတိဤသို့ရူပံယုတ်ဒီဒုက္ခဒုက္ခဣတိရူပံအနတ္တဒီယုတ်ဟာပါလေအနတ္တဣတိဤတို့လည်းတမတိတ္တကသုံးတရမည်တဲ့ယုတ်ကိုအနိစ္စလို့သိလိုက်ယုတ်ကိုဘာလို့သိလိုက်လဲအနိစ္စပါအနိစ္စလို့သိလိုက်တာနဲ့ကြိုင်နေပြီးပြီဒါပြီးသွားတော့ဆိုတော့သုံးတတ်တဲ့ကိစ္စပြီးသွားပြီဉာဏ်ကသုံးတတ်တယ်ဘာဉာဏ်လဲဝိပဿနာဉာဏ်ကသုံးတတ်တယ်သုံးတတ်ပြီးနောက်ကဆက်ကဆက်ကဖြစ်နေတာဒီကြတော့ဒီဥဆောင်ကြီးကြည့်ပါလေယုတ်ကဒါပဲယုတ်ကဒီသဘောလေးပဲလို့သိလိုက်တဲ့အချိန်မှာဉာဏ်ဥဆောင်ကြီးကြည့်ပါဘုရားဥဆောင်မင်းသိပါမယ်။ဉာဏ်ဥဆောင်မင်းသိပါတယ်။လုံငန်းအလုပ်တစ်ခုမှဘယ်လိုဥဆောင်တယ်လဲဆိုတာရှိတယ်။မိမိစိတ်ကလေးဖြစ်တိုက်တဲ့ဒီစိတ်ကလေးမှဉာဏ်ကဥဆောင်သလား။ကုသိုလ်စိတ်ပဲဆိုပါလား။မိမိဒီစိတ်ကလေးဖြစ်တိုက်တဲ့ဒီစိတ်မှတတိကဥဆောင်သလား။မိမိဒီစိတ်မှတမာတိကဥဆောင်သလား။မတူဘူးနော်။ခဏခဏပြောခဲ့ပါတယ်။အကုသိုလ်စိတ်လေးဖြစ်တိုက်တဲ့ဒီစိတ်မှလောဘကဥဆောင်သလား။အကုသိုလ်စိတ်လေးဖြစ်တိုက်တဲ့ဒီစိတ်မှသောတာကဥဆောင်သလားအကုသိုလ်စိတ်ကလေးဖြစ်လိုက်တဲ့ဒီစိတ်မှာမောဟကဥဆောင်သလားအဲအဲ့ဒါလို့လေသူတတိကောင်းတာကသူပါခဲ့တယ်ဥဆောင်တုံးတတ်တဲ့အချိန်ကတော့ဘသူဥဆောင်တယ်ညံတူတူပဲလို့ဥဆောင်တယ်ဆိုလို့ရှေ့ထွက်တာပြောတာမဟုတ်ဘူးနော်တက်ဖွဲ့ထဲမှာပါလေစွမ်းအားအကောင်းဆုံးအပြည့်ဆုံးလို့ခေါ်တယ်နည်းနည်းစပြားပြောတာကဆိုတော့သူတို့နည်းနည်းစိတ်ဝင်တာအဲ့ဒါဆိုနည်းနည်းလေးရှင်းကြည့်လားတန်တတ်တင်းလားအမနေ့ကလည်းမဟုတ်ဘူးဒီချိန်တော့သွားတော့သင်္ကေတဘုရားတစ်ခါတရားမလေးရှားတစ်ခါတရားလို့ပါဘုရားနဲ့ဒီပေါ်ပြောတာပေါ့တရားသူကပြောတယ်အာဘေးဆရာတို့ကတော့ဘေးတရားသခင်ကတော့ဘေးလိမ့်တာကတော့ဘာကိုရှုခိုင်းတယ်ပေါ့အဲ့လိုပြောကြရင်လည်းအေးလို့ယုတ်ဆိုတာကိုမင်းတို့ဘလို့နားလဲလဲအယုတ်ဆိုတာပူတာကြီးတာခုံတာတုတ်တာတိုးတာပေါ့တဲ့ဒါဖြင့်ဆရာဝန်တယောက်ကလူနာတယောက်အဖျားသွေးရှိမရှိပါလို့လက်ကဝတ်ကိုစမ်းကြည့်သွေးခုံလုံးတိအောင်စမ်းကြည့်တယ်ပေါ့အဲ့အဲ့လိုသွေးခုံလုံးတိအောင်စမ်းကြည့်တဲ့အခိုက်မှာတော့မတူဘူးလားပူရင်လည်းကုတာလည်းမသိဘူးလားအဲ့ဒါရုပ်သိတယ်ခေါ်တာမဟုတ်ဘူးလားဟမ်ရုပ်မသိဘူးလားသိတာဟမ်သိတယ်သိတာရုပ်သိတာတော့အဲ့ဒါဆိုဆရာဝန်တရားရဖို့ဟမ်ဒါအဘိဓမ္မာသင်္ဍန်ပေါ့ပေါ့မလုပ်နဲ့တော့သာသနာအတွက်ရင်သေးဆုံးအဲ့ဒီဒုက္ခနဲ့တိတာကိုရုပ်တိတယ်ဆိုရင်တော့မိုးကြိုးကြီးဆယ်စင်းတော့ပြည့်ရော။ဟုတ်လား။
ဘာဖြစ်လို့လဲဆိုတော့ဆရာဝန်ကြီးဘာတရားမှအမထုတ်ခဲ့နဲ့ညသွားတယ်ဖြစ်သွားမှာပေါ့ရုပ်တွေ့ရတာတိုးတာတွေ့တာတိုးတာဟာရုပ်လားဟုတ်တာမဟုတ်ဘူးလားရုပ်တိုးတာကရုပ်ဟုတ်မဟုတ်ဟမ်တိုးတာကရုပ်ဟုတ်မဟုတ်ဟမ်အဲတိုးတဲ့သဘောတိုးတဲ့သဘောကဘယ်လိုလဲအကျုံမှပါလေကြားရပါလေအဲ့လိုပဲတိုးတာပြောတိုးတာတွေးရင်ကိုပဲတရားတွေးတဲ့သဘောမျိုးပြောနေကြလောက်တာတွေးရင်ကိုပဲတရားတွေးတဲ့သဘောမျိုးပြောနေကြနာတာတွေးရင်ကိုပဲတရားတွေးတဲ့သဘောမျိုးပြောနေကြကျင်နာတွေးရင်ကိုပဲတရားတွေးတဲ့သဘောမျိုးပြောနေကြဟာကျင်နာတွေးရင်လည်းတရားမဟုတ်ဘူးဆိုရင်တော့ဟာပြောက်အောင်လုပ်ရင်တရားဟုတ်ပြီလို့ပြောကြတရားဆိုတာပါလေတရားဆိုတာကအာယုံတရားစိတ်တရားလို့နှမျိုးရှိပါတယ်အာယုံတရားနဲ့တရားအမလေးမနေကတားဟောကြတော့သူတို့ပြောဆိုတာဟိုသင်္ခါရနဲ့သင်္ခါရသင်္ခါရနှမျိုးကိုသူပြောသွားတယ်ဒါပေမဲ့ဒီအဘိဓမ္မာသင်္ခါရဓမ္မတွေကိုအဲ့ဒါမပြောသေးဘူးအဲ့ဒါလည်းနည်းမြင့်ငငညာသားတွေတော့ပြောတယ်ခါမှာလို့ဘယ်လိုဒီလိုပြောပြကြည့်မယ်သူတရားရှာတယ်တရားရှာတယ်ဆိုတာအာယုံတရားရှာတာလားစိတ်တရားရှာတာအတရားချတယ်နော်စိတ်တရားဆိုတာဘာတွေလဲအာယုံကောင်းကိုရှာတာလားစိတ်ကောင်းကိုရှာတာဘာကိုရှာတယ်လဲစိတ်ကောင်းကိုရှာကောင်းတာကိုတရားလို့များတော့ဖြစ်ပြောကြတယ်ကိုစိတ်ကောင်းဆိုတာကတတိဝရိယဉာဏ်ဆိုတဲ့သူတို့အုပ်စုဘောဓိပက္ခယလို့ပြောရင်38ပါးပေါ့မဂ်ကင်လို့ပြောရင်8ပါးပေါ့မဂ်ကင်8ပါးအဲ့ဒီအုပ်စုကိုဘာလို့လဲရှာအာယုံကောင်းရဖို့ရှာတာလားအဲ့ဒီစိတ်ကောင်းနဲ့အဲ့ဒီဓာတ်ကလေးတွေရဖို့ရှာတာသဘောပေါက်လို့ဘုရားအဲ့ဒါတရားအထုတဲ့အဲ့ဒါလေးတော့သိသိနေအဲ့ဒါလေးတော့သိသိနေအာယုံကောင်းကိုရှာရမှလားစိတ်ကောင်းစိတ်ထက်ကောင်းလေးတွေရှာဘောဓိပက္ခ38ပါးပဲပြောပြောဘုံ၅ပါးတော့ဣန္ဒြေ၅ပါးတော့ပဲပြောပြောခြုံလိုက်မဂ်ကင်၈ပါးတမ္မာဒိဋ္ဌိတမ္မာသင်္ကပ္ပတမ္မာဝါစာတမ္မာကမ္မန္တတမ္မာအာသီဝတမ္မာဝါယမတမ္မာတတိတမ္မာသမာဓိအဲ့ဒီ၈ပါးဘောဓိခဏပါးပဲပြောပြောပေါ့ဒီလိုနည်းနည်းလေးစဉ်းစားကိုယ်စိတ်မှာအဲ့ဒီဓာတ်ကောင်းလေးတွေရအောင်ရှာရမှာလားအာယုံကောင်းလေးတွေရအောင်ရှာသဘောပေါက်တယ်နော်ဒါနဲ့ဦးစင်းတို့တရားအထုတ်တဲ့နေရာမှာဝိပဿနာနဲ့ပတ်သက်ပြီးပြောချင်တာတချို့ beginner beginner နဲ့စသပြောတယ်ဝိပဿနာစအထုတ်တဲ့သူရဲ့အထုတ်တဲ့ဆယ်နှစ်ဆယ်ငါးနှစ်ကြာတဲ့သူရဲ့ဘာกว่าတချို့ကဝိပဿနာစအထုတ်တဲ့သူကိုတဏီပေးဝိပဿနာကြာကြာအထုတ်ပြုတဲ့သူကြတော့တဏီပေးလို့အဲ့လိုပြောတယ်ဟုတ်လားဝိပဿနာစအထုတ်တဲ့သူရဲ့ဆယ်နှစ်ဆယ်ငါးနှစ်လောက်နေအထုတ်ပြုတဲ့သူရဲ့ဘာဒီกว่าလဲဘာဒီกว่าလဲခင်ဗျာသာအထုတ်တဲ့သူနဲ့ခဏနဲ့တော့အထုတ်တဲ့သူနဲ့ဘယ်သူကသတိကောင်းသာအထုတ်တဲ့သူနဲ့ခဏနဲ့တော့အထုတ်တဲ့သူနဲ့ဘယ်သူကဉာဏ်ကောင်းမဟုတ်ဘူးလို့မှတ်ဘာဝနာအနေနဲ့ဒါသာအထုတ်တဲ့သူအာရိကမိကရှိရင်ရှိမယ်ဝိပဿနာအနေနဲ့အာရိကမိကမရှိဘူးပဓာသာရီဘလောက်အထုတ်လိုက်တာခဏနဲ့ဆယ်နှစ်ငါးနှစ်ပါငါးလငါးရက်ပါငါးမိနစ်ပါတွတ်သူချင်းချင်းတူချုံရတဲ့ဘဝဟဲ့ဒါဟာဟိုဦးဇင်းတော့ကိတ္တဂေါတမီတို့ဆိုရင်လည်းဟိုတားတည်တဲ့ကောင်ကရှိတယ်လေတားနေတည်ပြီးတော့လေဟိုဘာလဲမုံညင်းသိလိုက်ရှာပေါ့ဟဲ့ဒါလိုက်ရှာတော့နောက်ဆုံးမုံညင်းသိသွားပြီးတော့သူချင်းချင်းကွက်သတိသွားဟောဒါလူတိုင်းသိမျိုးကြီးပဲအဲ့ဒါချင်းချင်းတာနော်အဲ့ကြတော့မှဘုရားစီတရားဟောအဲ့ဒီကြတော့မှဝိပဿနာကွက်သွားတာချင်းချင်းပြီးတော့မှသုံးသပ်လိုက်တာဝိပဿနာစအထုတ်တဲ့သူနဲ့ကြာလာပါပြီအထုတ်တဲ့သူနဲ့ဘုသူတတိကောင်းလို့ဘူးမှတတိမကောင်းဝိပဿနာဉာဏ်အစ်စ်မပေါ်သေးဘူးမိတိသမ်းပါအောင်မယ်မဉ္ဇဉ်ဆိုတာဘယ်နှချိန်ကြာအရိယာမဉ္ဇဉ်ပတ္တပတိမဉ္ဇဉ်တစ်ချိန်မဲကြာသကရကမိမဉ္ဇဉ်တစ်ချိန်မဲကြာအနာဂတိမဉ္ဇဉ်တစ်ချိန်မဲကြာအရဟတမဉ္ဇဉ်တစ်ချိန်မဲကြာဘာလို့လဲဆိုနိဗ္ဗာန်ကိုမြင်လို့
တနည်းပြောပါဆိုသူတို့ဆိုင်ရာကိလေသာတွေကိုတစ်ချက်ထဲနဲ့တန်းနိုင်ဘူးဝိပဿနာဉာဏ်အစ်စ်လည်းပြောကြဆိုရုပ်မြင်တဲ့ဉာဏ်ဘယ်နှချိန်ကြာတယ်တစ်ချိန်နဲ့ကြာနာမ်မြင်တဲ့ဉာဏ်လည်းတစ်ချိန်ကြာနိုင်သူပြီးပြီပေါ့အဲ့ဒီတစ်ချိန်ကြာလိုက်တဲ့အခိုက်မှာပဲဘာလို့ကြာတာလဲဆိုဒီရုပ်ကိုသူသုံးသပ်နိုင်တယ်အဲ့ဒီရုပ်ကလေးမြင်လို့တကယ်ရုပ်ရဲ့သဘောကိုမြင်လိုက်လို့သုံးသပ်လိုက်တဲ့အချိန်မှာပဲဘာဖြစ်လဲရုပ်ကိုမြင်တဲ့ဉာဏ်နဲ့သုံးသပ်တယ်ပြီးသွားတယ်နောက်တစ်ခါရုပ်ပေါ်တယ်ဆိုတာလို့အဲ့နောက်တစ်ခါရုပ်ပေါ်ရင်ဘယ်သူဥဆောင်မှာတတိဥဆောင်ပြီးတော့ပဲကြည့်ပြီးတော့ဟုတ်ကဲ့လို့ခြေတန်းအောင်မိသားလို့ဘယ်နှခါထပ်ဖြစ်မလဲဟမ်ခြေတော့ထပ်ဖြစ်နေသေးတယ်ဆိုရင်ကြလို့လားမအောင်သေးလို့လားအဲဝိပဿနာဆိုအဲ့လိုပဲဟုတ်ကဲ့လို့ရုပ်ဆိုတာလိုက်ရှာနေသေးတယ်နင်းဆိုတာလိုက်ရှာနေသေးတယ်ဟာဟိုလိုက်လုပ်ပြီးလိုက်လုပ်နေသေးတယ်ဆိုရင်ဘာဖြစ်လို့လဲမအောင်နာတော့ကြာမောင်နာလာကြတာမောင်နဲ့ကြတော့ကြာဘူးတော့အမှန်ကြတယ်ဆိုတော့လောကသဘောနဲ့ပြောရင်ကြတယ်ဆိုတာကဆယ်တန်းကြတယ်ဆိုကိုယ်တန်းရောက်အောင်ရောက်မှမရောက်ပဲဟုတ်တယ်မလားအပေါ်တိတ်ကကြာရင်အောက်ထည့်ရောက်တော့အခုဆယ်တန်းကြတယ်လားပြောတယ်အောက်မှမရောက်ပဲအခုဝိပဿနာသမားတွေများသောအားဖြင့်အဲ့လိုဖြစ်နေတာအရေးကြီးတာဝိပဿနာအောင်နေဆိုတာဘာဉာဏ်လို့လဲသုံးသက်တဲ့ဉာဏ်လို့ဆင်ញင်တဲ့ဉာဏ်ဆိုတာကဘာလို့ဉာဏ်လဲထပ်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 ဒီသားတွေပြန်တင်နေတာအာတမတနာညာနဲ့မရသေးပါလို့ဆင်ញင်လိုက်ကြတော့အဲ့ဒီဆင်ញင်တာဒီဘုသူ့ကိုအကျိုးပြုဖို့လေတမတနာညာသုံးတတ်တဲ့ညာကိုအကျိုးပြုဖို့မင်းတင်နေတာကစေတသိက်အကြောင်းနည်းနည်းလေးပြောခြင်းလို့စကားကချီးနေတာအဲ့ဒီမှာသူတို့ကိုပြောတယ်အေးဆရာဝန်တွေသွေးတော်ဆန်းလို့သိတာမျိုးဆရာဝန်တွေအဖျားနှစ်ခုဆန်းလို့သိတာမျိုးပူရာကရုပ်အေးရာကရုပ်ဆိုတယောက်နဲ့တယောက်ကိုင်လိုက်ရင်သိတာလေတိုက်တယ်လေဘူးတိုက်ရင်လည်းပူတာမျိုးအေးအေးလေအေးတိုက်ရင်လည်းအေးတာသိတာမျိုးမသိဘူးလားသိတာအဲ့ဒါညံလားဟမ်အဲ့ဒါရုပ်လားအာယုံရဲ့သဘောအာယုံအာယုံရဲ့သဘောဒီဘက်ကပါလေစိတ်စိတ်ရဲ့စိတ်ချကောင်းမိမိတို့စိတ်ထဲမှာစိတ်ချကောင်းလို့ခေါ်တဲ့တမဝါဒတမကမ္မန္တအစရှိတဲ့တမဒိဋ္ဌိတမသင်္ကပ္ပအစရှိတဲ့မဂ်ရှင်၈ပါးဓာတ်တွေတတိညာဓာတ်တွေရှိရင်ဒီဉာဏ်ကရုပ်ကိုမြင်တဲ့ဉာဏ်ဆိုလို့ရှိရင်ဘာကိုမြင်ပြီလဲရုပ်ကိုမြင်ပြီရုပ်ကလိုက်ရှာလို့မြင်တာကအမြဲဆုံးနေတာရုပ်နဲ့ကိုယ်နဲ့မဆုံးနဲ့ဆုံးတကယ်တမ်းကျတော့ရုပ်နဲ့ကိုယ်နဲ့ကဆုံးနေတာကိုယ်ဆိုတာဘာလဲလို့မေးတယ်ကြည့်တာကိုယ်မှဉာဏ်ရှိရင်အဲ့ဒီဉာဏ်ကရုပ်ကိုတွေ့မယ်ကိုယ်မှဝိညာဉ်ရှိရင်အဲ့ဒီဝိညာဉ်ကရုပ်ကိုတွေ့မယ်ကိုယ်မှသိညာရှိရင်အဲ့ဒီသိညာကရုပ်ကိုတွေ့သောသာသာထုတ်ဆက်တော့လက်စွပ်လေးကပေါက်ရအောင်ဒီနေ့လက်စွပ်ပြုတ်ကြတယ်လို့ရှိတာဟမ်ကလေးလေးကလေးငယ်ငယ်လေးရဲ့လက်စွပ်ကလေးကောက်ရသွားတော့လက်စွပ်မသိဘူးလက်သိသိတယ်လက်စွပ်မသိတယ်ဒါပေမဲ့ရွှေလားကြီးလားလို့မသိဘူးဝတ္တတလေးပဲအဲ့ဒါနဲ့သူ့အမေပြလိုက်သူမေးပြလိုက်တော့သူမင်းဟာဒါရှင်လက်ဆိုလို့သူသိတယ်ဗောဘယ်လိုလို့သိကြည့်လို့သိတာလားထကြည့်လို့သိတာလားဘယ်လိုသိဒီသိတော့သိပါလားဒါပေမဲ့လို့အမေကရွှေလို့ဒါသိတာလက်ဆိုလို့ဒါသိတာပဲရည်လားမူးရည်လားမသိဘူးအဲ့ဒါနဲ့ဗရိန်တိုင်းသွားပြတော့ဗရိန်တိုင်းကဒါပါကြီးသုံးမျိုးရှိတယ်ကလေးသိသိတာရဲ့အမေသိသိတာရဲ့ဗရိန်ပြာသိသိတာပရင်းပြကြတော့လက်စွပ်မှန်းလည်းသိတယ်ရွှေမှန်းလည်းသိဘာကြီးဘလောက်ကြံမှန်းလည်းသိအမေကြတော့လက်စွပ်မှန်းသိတယ်ရွှေမှန်းသိတယ်ဘာဘလောက်ကြံလို့ဘာကြီးမှန်းမသိဘူးဘာပါကလေးကြတော့လက်စွပ်မှန်းသိတယ်ရွှေမှန်းမသိဘူးဘာဘလောက်ကြံမှန်းလည်းမသိဘူးဒါမြင့်မင်းမြင့်ရွှေမှန်းသိတယ်ဘလောက်ကြံမှန်းသိအခုမိမိတို့ဝိပဿနာအားထုတ်နေတဲ့သူတွေဆိုတော့ရုပ်မြင်ငံမြင်နေဆိုတဲ့သူတွေအဲ့ဒီရုပ်ဘလောက်တန်လဲအဲ့ဒီငံဘလောက်တန်လဲဒါဒီရုပ်ဒီနံရဲ့တန်ကြီးလို့ဒီရုပ်ဒီနံရဲ့တန်ကြီးဟာကလေးကသိတာလားအမေကသိတာလားဗရင်ဆရာကသိတာတန်ကြီးကဘူးလားသိတာလဲဗရင်ဆရာကသိ
ဒီယုတ်ဒီနိုင်ရင်တန်ကြီးတိဖို့ရည်ကြီးဒါပေတန်ကြီးတိဖို့ဆိုတော့ဒီလက်စုပ်ကလေးတောက်ရတယ်ကြီးလက်စုပ်လေးတောက်ပြတယ်ရွှေတန်မိုးတော့မသိနိုင်ဘူးတဲ့ဘယ်သူမှလည်းကစားတဲ့ဖက်ပြောတော့ပါဘူးရွှေဆိုတာနဲ့ဗရိန်ဆိုင်ကလက်ခံပြောအောင်လားမပြောတော့ဘူးရွှေမှန်းနဲ့ရွှေစစ်မှန်းနဲ့ပါပြရမယ်သိရမယ်ရွှေစစ်မှန်းသိမှပါလို့နိုင်မှာလေရွှေတန်မိုးသိနိုင်မှာရွှေစစ်မဟုတ်ဘဲနဲ့ကြီးဆိုရင်ရွှေတန်မိုးမသိနိုင်ဘူးအတိခါစက်စားကြည့်ပါသာလို့ပြောရင်တော့ဒီစိတ်ထဲမှာပဲဘသူလေးတွေပါတယ်လဲဆိုတော့ပညာပါပညာပါစိတ်ကိုဝိညာဏလို့ခေါ်တယ်ဝိညာရဲ့ပညာရဲ့ပညာရဲ့ဘယ်နှမျိုးသုံးမျိုးဘယ်စလို့နားလည်ပဲအောင်ဥပမာတချို့တည်တည်တဲ့လူတွေပါ consciousnessperception not wisdom ဒါပဲဒီသုံးမျိုးပဲဒါကအင်္ဂလိပ်လိုပြောလိုက်တော့ပါဠိလိုပြန်ပြောရင်ပညာရဲ့ပညာရဲ့ဝိညာဉ်ပါဠိလိုရင်းတော့ဝိညာဏဝိညာဉ်လို့နာကြီးကိုတတ်တာလို့ခွဲလိုက်မယ်ပညာကသတိတိတ္တံရဲ့ညတချမ်းပဲလေးရေးချရဲ့တဏ္ဍာကိုပေါင်းပညာကပရဲ့ညာလေးရေးချရဲ့ကိုပေါင်းဝိညာဏကြတော့ဝိရဲ့ညာတချမ်းပဲရေးချရဲ့ကိုပေါင်းရှိကဘာတွေကွာနေလဲတန်ရဲ့ပရဲ့ဝိရဲ့အဲ့ဒါသုံးမျိုးပေါင်းနောက်ကညာကတော့ဘာဖြစ်တာလဲတိတာကလေးလည်းတိတာပဲပရိစီယာလည်းတိတာပဲအမေလည်းတိတာသိတာကျင်းတော့တူတူတော့သုံးမျိုးလုံးသိတာပဲ။ဘာကွာနေပဲ။တတိစွာအားလေကွာ။တင်ညာအနေနဲ့ပြောလို့ရှိရင်ဒီတင်ညာဟာစိတ်တိုင်းစိတ်တိုင်းမှာရှိတဲ့အတွက်ဘာလို့ဖြစ်ဖြစ်ပါလဲ။ဘာတွေ့တွေ့သူသိ။ဘာကိုသိတာလဲဆိုတော့မှတ်သားသိသိတာ။ဘာသိသိတာလဲ။မှတ်သားသိသိတာ။ဒါကအဖြူပဲ။ဒါကအနီပဲ။ဒါကအဝါပဲ။ဒါကအမဲပဲ။ဒါကအလုံးပဲဒါကအဝိုင်းပဲဒါက၄တောင်ပဲဒါကအတူဒါကအရှည်လို့သိတာလေးပါလေမှတ်သားသိအဲ့ဒီရှေ့ကတန်လေးနဲ့နောက်ကညာနဲ့တွဲလိုက်ရင်တန်ညာဆိုတာမှတ်သားသိရှေ့ကပလေးနဲ့နောက်ကညာနဲ့တွဲလိုက်လို့ရှိရင်ရှေ့ကပအားကြတော့ပကြတော့ကွဲကွဲပြားပြားသိသိချာချာဒီနေ့ဆိုဟိုမှာတော့ပြောလိုက်တော့ခေါင်းထဲမှာပေါ်တဲ့အဓိပ္ပာယ်အတိုင်းပြောလိုက်ပါအော်လားနွေကြီးလို့အားလုံးဟာသိတာပဲဒါမှမဟုတ်ပညာကြတော့ဘာဖြစ်လဲ normal ပေါ့ပညာကြတော့ special ပေါ့ deeply တကယ်ကိုနက်နက်နဲနဲနဲ့သိသေးချာချာကိုသိရတာပါလေပညာအဝိညာဉ်ကြတော့ဝိဆိုတဲ့ဝိဆိုတဲ့တရားကဘာဟောတယ်လဲဆိုတော့ဒီနေရာမှာဝိသေတာ special မလာတော့ပဲ different ပါပညာသိပုံနဲ့ပညာသိပုံနဲ့မတူအဲ့ဒီနှမျိုးကကွဲကွဲပြားပြားပြီးနောက်တစ်မျိုးသိတာကိုဘာလို့ခေါ်လဲဝိညာဉ်သိ။ပညာသိကို normal နဲ့သုံးလိုက်တယ်။ပညာသိကို special နဲ့သုံးလိုက်တယ်။ဝိညာဉ်သိကြတော့ natural နဲ့သုံးလိုက်။ဝိညာဉ်ဆိုတာစိတ်ကိုစိတ်ဒီအာယုံနဲ့အမြဲဆုံရတယ်။ဆုံလဲဆုံနေစိတ်ဖြစ်တိုင်းအာယုံရှိနေတယ်။ရှိတဲ့အာယုံတိုင်းတော့စိတ်ကဘာဖြစ်နေလဲ။သိ။အာယုန်နဲ့အာယုန်နဲ့ကိုဘာငါသိတာလဲစိတ်ကသိအဲ့ဒီအာယုန်ရဲ့မှတ်သားမှုသဘောတွေဒါတွေကအဖြူအနီးအကြောင်းအကျားလို့တက်မှတ်ချက်တွေကိုသူကသိတာလဲသိညာကသိဒီအာယုန်ရဲ့သဘောကိုသူကသိတယ်ဆိုရင်ပညာကသိချုပ်ကုန်လားဟမ်ချုပ်ကုန်လားပြန်ပြောမယ်သိညာကဘာသိသိမှတ်သားသိသိပညာကြတော့ကွဲကွဲပြားပြားသိဝိညာဉ်ကြတော့ငိုသိသိဝိညာဉ်သိနဲ့လည်းသိကြပါတယ်ဝိညာဉ်လူတိုင်းမှာသိရှိတာပေါ့ပညာသိနဲ့သိရင်ဒါကအဖြူအဝိုင်းလေးတောင်လက်စွပ်ပါညာသိတာလည်းသိညာသိပညာသိကြတော့ဘာဖြစ်လဲကွဲကွဲပြားပြားသိရွှေရည်ကြီးရဲ့သိတာကပညာသိဒါမြင့်ခွဲပြားတယ်ကလေးသိရဲ့
အမေသိရဲ့ပဋိဉ္စရာသိရဲ့ဘယ်နှမျိုးသုံးမျိုးဘုက္ကကပညာလည်းရှိတယ်ဝိညာဉ်လည်းရှိတယ်သိညာလည်းရှိတယ်ဆိုတော့တွဲမယ်အဲ့ဒီသုံးမျိုးဘုက္ကကစိတ်သိသိတာရဲ့ပညာသိသိတာရဲ့ဉာဏ်သိသိတာရဲ့မရှိဘူးတာဒီဘက်ကလည်းပဋိဉ္စရာရှိတယ်ကလေးရှိတယ်အမေရှိတယ်ကဲတွဲဘယ်နှမျိုးနဲ့တွဲသိညာနဲ့သိညာနဲ့ကလေးနဲ့ပြောဟုတ်ပြီဟမ်ဝိညာဉ်နဲ့ကလေးနဲ့တွဲဘယ်အာယုံဖြစ်ဖြစ်ဝိညာဉ်ကတိမအာယုံနဲ့ဝိညာဉ်နဲ့အာယုံနဲ့စိတ်နဲ့ပါတယ်ဆုံနာပဲလို့စိတ်ဖြစ်တိုင်းပါရှိနေရမှာလေအာယုံရှိနေတယ်စိတ်ဝိညာဉ်ဖြစ်တိုင်းအာယုံရှိနေတယ်အဲ့ဒီအာယုံကိုဒီစိတ်ကဘာဖြစ်လဲသိနေမှာမိုက်တဲ့လူလည်းသိမှာပဲလိမ်မာတဲ့လူလည်းသိမှာဒါမှနောက်ပြီးဆုံးခုနကပြောဆို unconsciousness ဖြစ်နေတဲ့ဟုတ်ဒီစိတ်မရှိတဲ့ဟာလေးလည်းသူဘာဖြစ်နေမှာလဲသူစိတ်ရှိတဲ့မြန်ကတော့ဘာဖြစ်လဲသိနေမှာစိတ်ကလေးဖြစ်တိုင်းဖြစ်တိုင်းသိနေဘဝစိတ်ဖြစ်လဲသိနေမှာမယ်အိမ်မက်မက်တဲ့စိတ်ဖြစ်လဲသိနေမှာပဲအဲ့ဒါဘာသိဝိညာဉ်သိဘုရုသိအာယုံကိုသိปรมัตถ์อายุงติดาเนาะวิญญาณปรมัตถ์ตีสิทธิ์กรณีกาอายุงปรมัตถ์เลโกตรุบาเลส่งติติหลูว่าติดาล่ะဆိုရင်မဟုတ်ဘူးหลูว่าตาล่ะဆိုရင်မဟုတ်ဘူးနောက်တစ်ခုဒီอายุงอภุเวอเมเวอวาเวหิจีเวชุยเวหิติดาก็หลูว่าติดาติญญาก็ติติญญาก็ติกว่าไอ้นี่ติญญาสิทธิ์ตะไตก็เลยหลูไหนหลูไหนมาปาได้ไอ้เท่าไหร่ก็ได้ติအာယုံကိုသိတာကဝိညာဉ်စိတ်ကသိတယ်။အာယုံရဲ့အမှတ်အသားတွေ၊သိညတ်တွေကိုသိတာကသိညာကသိတယ်။အာယုံရဲ့သဘောလက္ခဏာတွေကိုသိတာကပညာကသိတယ်။ဒါမြင့်ဆံဝန်သွေးလို့စံလို့ဆံဝန်အဖျားစံလို့သိသွားတာဒီဘာနဲ့သိ။ဟမ်ဝိညာဉ်နဲ့သိတာကသိညာနဲ့သိတာကပညာနဲ့သိတာ။သိညာဒါဆိုရင်အဖျားဘယ်လောက်ရှိပြီ။ဒါဆိုရင်သွေးခုံတော့ဘယ်လောက်လောက်ရှိပြီဒါဆိုရင်ဘယ်လောက်လောက်စိတ်ပူရမယ်မပူရဘူးဘယ်လိုကူရမယ်မကူရဘူးအကုန်လုံးပါတယ်လေတောင်းဝင်ဒါကူတာအိရာတိကတိဘာနဲ့တိပိန်နာဖောင်းတာတိဘာနဲ့တိတိုးတာထိတာတိဘာနဲ့တိနာရမနာရဘာနဲ့တိအသိညာသိညာဝိညာဉ်မဟုတ်ပညာဟုတ်တယ်မလားသိညာနဲ့တိသွားတာအဲ့ဒါဒီပူတာအေးတာတိုးတာတုတ်တာဖြစ်တယ်ဆိုတာတွေကဗာလေအာယုံရဲ့အမှတ်အသားတွေအာယုံရဲ့အမှတ်အသားတွေဒါကဒီဟာကိုပြောချင်နေတာမဟုတ်ဘူးဒါမဲ့နည်းနည်းထည့်ပြောပြမင်းကဟိုကားပေါ်ရှင်းပြသွားတာသတိရတယ်ပူတာအေးတာဆိုတာဗာလေတမတ်ချက်ဟာရှင်းပြပူတာကယုတ်အေးတာကယုတ်ပဲအပူတာကယုတ်မဟုတ်လည်းဘယ်နဲ့တမတ်ချက်လဲလို့ပြောရင်ပူတာကတည်သောအေးတာကလည်းတည်သောအဲ့ဒီတေဇောကိုခွဲပြီးသတ်မှတ်ထားတာကဒါကပါလေအုံနာတေဇောဒါကပိတတေဇောဒါကအပူမီဒါကအေးမီအပူဟာတေဇောမဟုတ်တယ်လို့အေးဟာလည်းတေဇောမဟုတ်ဘူးအစ်စ်ဘာလို့ဆိုသတ်မှတ်ချက်ပူသောတေဇောတေဇောတေဇောအဲ့ဒီတေဇောတိုင်းပူသလားဆိုတော့တေဇောတိုင်းအေးသလားဆိုတော့ဒါနဲ့နောက်တစ်ဆင့်ပြန်သွားရင်တေဇောဆိုတာယုတ်တေဇောတက်လို့ရှိတယ်တေဇောဆိုတာဗါလဲယုတ်ဒါနဲ့တေဇောကယုတ်ဆိုတော့ယုတ်တိုင်းမှာတေဇောလာတယ်တေဇောသဘောကတတ္တအပူသဘောကတတ္တအေးအေးသဘောကတတ္တနောက်ဆုံးယုတ်သဘောကတတ္တတဲ့ယုတ်သဘောကိုနောက်ကျမှပြောပြအခုမိမိတို့သိရမှာကတကယ်တမ်းဝိပဿနာအလုပ်လက်တွေ့အထောက်တော့မယ်ဆိုရင်အာယုံကိုသိတဲ့ဝိညာဉ်ရှိတယ်ဝိညာဉ်စိတ်ကလေးဖြစ်တဲ့ဘာကိုသိမှာလဲအာယုံကိုသိမယ်အဲ့ဒီအာယုံကိုကိုကကိုသိပြီသိအာယုံကိုသိအောင်တော့ရှာမနေနဲ့ကိုစိတ်ဖြစ်တိုင်းပါဆုံးနေတယ်အာယုံဆုံးနေပြီတော့တရားအထုတ်တဲ့သူတွေဟာဘာရှာနေကြတယ်အာယုံကိုရှာနေကြတယ်ဝိပဿနာအတွက်ပြောတာတော့ဝိပဿနာအတွက်ကကိုကြိုက်တဲ့အာယုံကိုလိုက်ရှာမှလားဆုံးတဲ့အာယုံနဲ့တဘောသိရမှာဆုံးတဲ့အာယုံနဲ့စိတ်နဲ့ဆုံအောင်ကိုဘာလုပ်ပြီးဖို့တို့ဘာမှမလုပ်ဘူးတုံးတဲ့ချွတ်ပဲ
သဘောပေါက်တယ်နော်သူ့သဘာဝကဘုရားဒီတိုင်းဖြစ်နေတာဒါပေမဲ့လူတွေကခက်နေတာကကိုအာယုံဆုံးမှဒီအာယုံဆုံးမှဆိုပြီးဝိပဿနာလုပ်နေတာစဉ်းစားကြည့်ဒါပေမဲ့အဲ့ဒီအာယုံကိုစုံလိုက်စုံလိုက်မှကိုကအဖြူထင်ဖြူလိုက်ရောအမဲထင်မဲလိုက်ရောအဲ့ဒါကဘာနဲ့တုတ်ခါတာဆိုတင်ညာအမှတ်သားကြားဘူးလေးလံဘူးသင်ဘူးမှတ်ဘူးအဲ့ဒါတွေကဘာလဲတင်ညာပူရာအေးရန်တုတ်တန်တင်ညာရောတာဆရာကဒါလေးကဒီလိုဟိဒါလေးကဒီလိုဟိဆိုအဲ့ဒါလေးတွေပါဖြစ်တယ်တွေးမှာပဲသိစေချင်တာကစိတ်ဝိညာဉ်ကအာယုံကိုဆုံနေလူဘာမှလုပ်ရဘူးဟုတ်ပြီလားတင်ညာစေတသိက်လို့ခေါ်တဲ့မှတ်သားမှုတင်ညာကအာယုံရဲ့အမှတ်သားတွေကိုဘာလုပ်တယ်မှတ်သားတယ်ဘောတော့ဒါမြအဖြူပဲအနီပဲလို့သိတာဒီလူကသိတာလားတင်ညာကသိတာလူဘာမှမပါဘူးလို့ရှင်းလားအာလုံးနဲ့စိတ်နဲ့ဆုံးအောင်လူလုံးလို့ရတယ်လူလုံးလို့ရတယ်မရဘူးတော့လူလုံးလို့ရတယ်ချင်းလေဒိဋ္ဌိပုံပေါ့စိတ်ဖြစ်တိုင်းသာရှိနေတယ်အာယုံရှိနေပြီအာယုံနဲ့စိတ်နဲ့ပါလုံးနေတယ်ဆုံးနေအာယုံရဲ့အမှတ်သားတွေကိုလူကသိတင်ညာကသိတယ်လူကသိတာလားသင်ညာကသိတာလားပူရာအေးတာကိုဘယ်လိုသိလဲဒါပေမဲ့ဗာရီထင်တို့ကသိတယ်ငါကသိတယ်ယောဂီကသိတယ်ငါတို့အာထုတ်လို့တော်တော်သိလာတယ်လို့ထင်နေတာတကယ်တော့ဘယ်လိုလေးကောင်းနေလို့လဲသင်ညာလေးကောင်းနေရှင်းလားအာယုံအာယုံရဲ့အမှတ်အတောင်းအာယုံရဲ့သဘောတရားလက္ခဏာအာယုံရဲ့သဘောတရားလက္ခဏာတွေကဗာလဲအနိစ္စဒုက္ခအနတ္တလို့ပြောပြလိုက်ပေါ့ဟုတ်ပြီနော်အဲ့ဒီအနိစ္စဒုက္ခအနတ္တဆိုတဲ့လက္ခဏာတွေတုံညတာဟောတယ်အဲ့ဒီအနိစ္စဒုက္ခအနတ္တတွေကိုဘယ်သူကသိတာလဲပညာကသိတာပညာဉာဏ်ကသိတာလူကသိတာသဘောပေါက်လားမသိဘူးလားဒါမြင့်အာယုံနဲ့စိတ်နဲ့ဆုံတယ်အာယုံရဲ့အမှတ်သားနဲ့ပညာနဲ့ဆုံတယ်ပညာသိတယ်အာယုံရဲ့သဘောလက္ခဏာတွေကိုပညာကသိတယ်လူအလုတ်အိတ်ထဲပါပါတယ်ငါသာကအထုတ်နေတယ်ကဲဒါမြေလူကဘာလုပ်ရမလဲတရားအထုတ်ဟမ်လူကဘာလုပ်ရမလဲပြောအဲ့ဒီသဘောသုံးမျိုးကိုရှင်ကြည့်လိုက်အဲ့ဒီသဘောသုံးမျိုးကိုရှင်ကြည့်လိုက်လို့ရှင်လူပြောင်းနေမပြောင်းဘူးဟုတ်လားဘယ်လိုလူကအတ္တနောသဘာဝဓာရေတိတိဓမ္မောအတ္တနောမိမိဤအတ္တနောအတ္တနောမိမိဤသဘာဝကိုထင်ရှားရှိတဲ့တတ္တိသဘောကိုဓာရေတိမပြောင်းမပြည့်အောင်ဆောင်ထားပြီးကိုယ့်လုပ်ကိုလုပ်နေတတ်ဤပိဋိတ္တမကိုကြောင့်ဓမ္မောဓမ္မမိဓာတုဓမ္မိကိုယ့်လုပ်ကိုလုပ်နေတာဒီပါလေဓမ္မဓာတ်ရဲ့သဘောအခုကြည့်ဝိညာဉ်စိတ်ကလေးကလည်းသူ့လုပ်ကိုလုပ်တယ်ဒီဘာကိုပဲသိမလဲအာယုံကိုပဲသိမယ်အာယုံရဲ့သဘောကိုသိဘူးစိတ်ကအာယုံရဲ့သဘောကိုမသိဘူးဝိညာဉ်စိတ်ကအာယုံကိုပဲသိမယ်အာယုံရဲ့အမှတ်သားကိုလည်းသူမသိဘူးဝိညာဉ်စိတ်ကအာယုံကိုပဲသိမယ်အာယုံရဲ့သဘောလက္ခဏာတွေပါတယ်သူမသိသူ့လုပ်ပဲသူလုပ်တယ်ဟုတ်လားဒါပေမဲ့တင်ညာကြည့်တင်ညာကအာယုံရဲ့အမှတ်သားကိုပဲသိတယ်အာယုံကိုမသိဘူးဘယ်လိုဆိုင်လုပ်လို့မလုပ်ဘူးအာယုံရဲ့သဘောကိုလည်းသူမယူဆိုင်ရှင်းလားပညာကအာယုံရဲ့သဘောလက္ခဏာကိုပဲသိတယ်အာယုံကိုဂယုဆိုင်အာယုံရဲ့အမှတ်သားကိုလည်းဂယုဆိုင်ရှင်းလားဒါမြင့်ဓမ္မသဘောတွေကသူ့လောက်သူလောက်နေချာအဲ့ဒီမှာလူကဘာလုပ်တယ်ဓမ္မအလုတ်ထဲမှာငါအလုတ်ရှိတယ်ဆိုပြီးဝေချုပ်တာဒီလူလုံးနေတဲ့အတွက်ဓမ္မသဘောတွေအလုတ်လုံးနေတဲ့မှာငါအလုတ်ပါတယ်ဟိဆိုပြီးတော့လုံးနေတာဒီလူအလုတ်နိဗ္ဗာန်မှာလို့မရဘူးလူမလူပါနေရေဝဲသွားလိုက်တာရှင်ညာတဲ့လူဆိုတာပြညတ်တိသဘောပါတကယ်မရှိပါစောတော့ကဓမ္မသဘောတွေဓမ္မအလုံးလုံးနေတာလည်းမြင်လိုက်ရလူပုဂ္ဂိုလ်တ attva ဆိုတာမရှိတော့ရုပ်ကလည်းရုပ်အလုံးလုံးနေမှာပဲနာမ်ကလည်းနာမ်အလုံးလုံးမှာစိတ်ကလည်းစိတ်အလုံးလုံးနေမှာစေတသိက်တွေကလည်းစေတသိက်တွေအလုံးလုံးသူ့လူကလုံးနေကြလို့တတိယတော့ကလူနဲ့ဘာနဲ့ညာရဲ့ခေါ်နေတာပါတဲ့တကယ်လူမရှိဘူးဆိုတာတတိယတော့သိသွားပါဘာလို့သိတာလဲဝိညာဉ်စိတ်ကသူ့လုပ်သူတုံနေတယ်တင်ညာအမှတ်သားကသူ့လုပ်သူတုံနေတယ်တင်ညာဉာဏ်ကလည်းသူ့လုပ်သူတုံနေတယ်အဲ့ဒါပါလေအဲ့ဒီသဘောဘဟုတ္တရအနေနဲ့ပါလေသိသွားအဲ့ထဲမှာကကိုယ်ဝင်ရှုပ်ချင်တယ်တတ်တယ်ဟုတ်လားရှင်းလားနားလည်တယ်နော်
လေးနိုင်တယ်နော်ဟမ်ကျင့်မယ်ဘလူမင်းကျင့်မှာတော့ပြောတော့မအောင်ကဲသာသမီတွေပြောလို့ဆူတော့မယ်ဆိုဟဲ့သူ့လို့သူတော့ကြာဟုတ်အဲ့အဲ့လောက်ကလေးတော့ရှိမှာပေါ့ไอ้ตุลุตุลุเนี่ยจะได้ตบป่องอยู่เนาะตุลุตุลุเนี่ยตบป่องอยู่กูลุกกูลุกพี่ดิตุลุตุลุเนี่ยตบไม่ป่องอยู่นะกูลุกกูลุกได้กูไม่ใช่หรอกตะนี้ตะนี้กูลุกกูลุกตามาล่ะตุลุตุลุติตุลุมาวินชุบนี่ล่ะมาตุลุตุลุนี่เลยตบป่องไล่อยู่บาเกิดกูลุกกูลุกพี่น่ะผิดตัวไปหลูว่าบาลุกออกมาแล้วตุลุตุลุเนี่ยจะได้บาล้านลูกตบป่องไล่ตุลุตุลุ่งเลยจ้ะดิบาเลยธรรมตุลุตุลุ่งเลยจ้ะดิบาเลยฎะฎะนี่ก็ฎะอลุ่งตรงเนี่ยธรรมนี่ก็ธรรมอลุ่งตรงเนี่ยตะชุเสียรอยนี่ก็เฮ้ฎะตะลุงป่ายปี้ๆนี่แหละฎะสุดาบาไล่ตะบอฎะสุดาบาตุลุตุลุ่งเลยจ้ะถ้าပြောไล่ขึ้นท่านฎันดีๆนอกตะคุยจ้ะเนี่ยตุลุตุลุ่งเนี่ยก็ตุลุตุลุ่งเนี่ยตุลุตุลุ่งเนี่ยอะนี่ก็ถ้าပြောไล่ขึ้นไอ้ห่ากูไม่สวยกูဟုတ်လားသူ့လို့ပါဖြစ်လေလုံးနေကြတရားရတရားရခြင်းတော့တရားရခြင်းနေရာတစ်ခါကြည့်တယ်တရားရစံရတိကတွေ့ဘူးလားမတီးဘူးလို့ပါလို့ကိုယ်တိုင်တီးဘူးလဲတီးဘူးကိုမတီးဘူးခလုံးနေလို့ညီတာလားသူ့ဟာသူ့ကိုအထက်ကမောင်းနေနေကြတော့ခောက်လို့ညီတာဟမ်ခလုံးနေလို့ညီတာမောင်းနေကျိုးနေနေချင်တဲ့စိတ်ကလည်းနေချင်တဲ့စိတ်ကလည်းနေချင်တယ်ဆိုတဲ့စိတ်ကလေးဖြစ်လာရောအဲ့ဒီစိတ်ကလေးဖြစ်လိုက်တော့ဒီရုပ်ကလေးရလည်းလှုပ်လာရောအဲ့ဒီလှုပ်လာတဲ့လက်ကလေးကပါကလေးနှိပ်လာရောအဲ့ဒီနှိပ်လိုက်တဲ့ခလုတ်ကလေးကလည်းပြီးသွားရောပြီးသွားတဲ့ခလုတ်လေးကဖြစ်လိုက်တော့ဟောလဲပါလေတောက်ကိုသွားတော့တောက်ကိုသွားတော့ဟောလဲဆက်ပြီးတောက်ကိုသွားရောအဲ့တော့ဇန်နီကခလုတ်နေတာကိုကြည်ရင်ကြည်နေကိုပဲဒါတွေကပါလေသူ့လုံသူ့လုံနေကြတာနေချင်တဲ့စိတ်ကအတန်မြောင်လှုပ်တာလားအတန်မြည်တဲ့ကောင်ကမြည်တာကဲလုံးဝတည်တယ်ကွာပြေဘူးမှာပေါ့လုံးဝနေပါမောင်းနေပါကဲမောင်းမောင်းသူကြီးထုတ်လိုက်တယ်ဒူးဆိုမြည်တယ်လေမောင်းသူကမြည်တာလားမောင်းကမြည်တာဟမ်မောင်းကမြည်ချိန်ထားပြီးမြည်တယ်ပေါ့ဟမ်ကဲပြောမောင်းကမြည်တာလားသူကမြည်တာလားသူကမြည်တာလားမောင်းကမြည်တာလားဆုံးวะဒီမဆုံးမှီတာပေါ့ဘာဖြစ်သူ့လုံးကူလုတ်တာကသူတို့ကစိတ်ကန့်ရှိတယ်ဒီမဆုံးမမီဘူးခက်တယ်ဒီပဲမအောင်အိမ်မှတော့သားသမီးတွေနဲ့မိဘတွေမတည့်တာအဲ့ဒါပဲခက်တယ်ဒီမနေတတ်ကြဘူးဟုတ်တယ်တော့သူတို့မောင်းမောင်းတော့တော့ကြာလိုက်ချင်းပဲအဲ့ဒါလောကကြီးကိုကြည့်ပါလေသူ့လုံးကူလုတ်နေကြအဲ့ဒါဒီပဲသဘောပေါက်အဲ့တော့စိတ်ထိုးရတယ်မရှိဘူးလောကကြီးရတယ်ဘယ်လိုပြောရကြောင်းလဲမိကနေရအဲ့ကြတော့လည်းလာအောင်မလို့ပိုးချွတ်ချွတ်ကြည့်ဘူးမော်အော်ရမစူရလို့ကရစ်တင်ညာစိတ်တိတ်ကိုလည်းနဲ့တင်ညာပါအဲ့ဒီပဲအတွက်နည်းနည်းညှို့နေတာသူ့လုတ်သူ့လုတ်နေကြတဲ့နေရာမှာတဲ့တွတ်တွတ်ကြည့်လို့သူ့လုတ်သူ့လုတ်နေကြတာသူ့လုတ်သူ့လုတ်နေကြတော့ဝိပဿနာဉာဏ်ရှိမှလည်းပဲဝိပဿနာရဲ့အာယုံရဲ့သဘောကိုသိမယ်ဟုတ်ကဲ့နော်ဝိပဿနာအာယုံရဲ့သဘောကိုသိမယ်အာယုံကိုတွေ့တာရဲ့အာယုံရဲ့အမှတ်သားကိုတွေ့တာရဲ့အာယုံရဲ့သဘောကိုတွေ့တာရဲ့မတူဘူးပြန်ပြောမယ်နော်အာယုံကိုတွေ့တာရဲ့အာယုံရဲ့အမှတ်သားကိုတွေ့တာရဲ့အာယုံရဲ့သဘောလက္ခဏာကိုတွေ့တာရဲ့မတူဘူးကြည့်လူတယောက်ဟောနေတယ်နှက်ချက်တော့ကိုကခုနခိုင်းနေပြီလေခုနချက်တော့ကိုကစလစ်ဖြစ်ပြီပါလေချောသွားတယ်ချောသွားတယ်ထွက်တော့တော့ပြီးတော့ဖိမ့်ပေးခြင်းကရည်ကျင်မြင်းလုံးမြင်းလေးတွေတော့ရည်ကုန်ပြီဒီလူကြီးဆိုတဲ့အာယုံပရမတ်အာယုံကတော့ဗါလေသူချော်လဲလဲလဲမလဲလဲလဲဟုတ်တယ်မလားယက်နေနေထိုင်နေနေဒီအာယုံနဲ့ဒီသိနေရအောင်ဆုံးနှဆုံးဆုံးမှာပဲဒါမဲ့ချော်လဲသွားတယ်ဆိုတာဒီအာယုံရဲ့သဘောလားအာယုံရဲ့ပြညတ်ချက်ရိုက်သွားတယ်ဟုတ်တယ်မလားဟာသူကတို့ဖြစ်သွားတယ်နောက်လန်သွားတယ်ဆိုတာပါလေတတ်မှတ်ချက်အဲ့ဒါဘယ်သူကသိရလဲသ
တင်ညာဟာတိအဲ့ဒီနေရာမှာညံဝင်ဩဟာဩဘာလို့မသိဘူးပေါ့ခင်ဗျာတို့ကသဘောပေါက်ချင်တယ်လို့ပေါက်လိုက်ပေါ့လေဩသတိတော်တော်လေးနဲ့သူတယ်ဩခုံကချောလို့နဲ့သူတယ်သတိထားပေမဲ့ဒီလိုနဲ့သူတယ်ဒီလိုဆိုရင်တော့လဲတော့မှာပဲဘာညာဆိုတာဒီစင်ကျင်နဲ့ညံနေတယ်မပေါ်နိုင်နဲ့ပေါ်နိုင်လားအဲ့ဒီသုံးခုအာယုံရဲ့အာယုံရဲ့အမှတ်သားရဲ့အာယုံရဲ့သဘောရဲ့ကိုတစ်ခုပြီးမှတစ်ခုမြင်လာတာတပြိုင်တည်းမြင်လာတစ်ခုပြီးမှတစ်ခုမြင်လာတာတပြိုင်တည်းမြင်လာဟောဒီစိတ်ရှိရင်ဟောဒီပညာဆိုတာမြင်ရှိအာယုံနဲ့အာယုံရဲ့သဘောကတော့တပြိုင်တည်းမြင်တကယ်လို့ညံပါရဲ့ဆိုရင်ညံပါလို့ပညာခွာပြေးတယ်မရှိဟုတ်ပြီနော်စိတ်ရဲ့ပညာရဲ့ညံရဲ့အတူတူမဖြစ်နိုင်ဘူးတဲ့ဖြစ်နိုင်တယ်အဲ့ဒါတင်ပြလို့ပြောတယ်အဲ့လိုဖြစ်လို့ရှိရင်အာယုံရဲ့အာယုံရဲ့အမှတ်သားရဲ့အာယုံရဲ့သဘောရဲ့တပြိုင်တည်းကိုသဘောနဲ့ပေါက်တယ်အမှတ်သားသိတယ်သိတယ်အာယုံကိုလည်းသူ့လို့သူမြင်သွားတယ်အဲ့တော့သူ့လို့သူ့လို့နေကြတဲ့သဘောတွေမှာကိုကလူကတကယ်ကြိုးစားနေမှာလေဆိုရင်တဲ့ဉာဏ်ပေါ်အောင်ကြိုးစားစိတ်ဖြစ်အောင်ကြိုးစားကြရမလို့ဘူးပညာဖြစ်အောင်ကြိုးစားကြရမလို့ဘူးဘာပေါ်အောင်ကြိုးစားမှာလဲဉာဏ်ပေါ်အောင်ကြိုးစားဥထုဇဉ်ငလာဘိလုံးဒီမှာစိတ်နဲ့ပညာရှိတယ်ဉာဏ်မရှိဘူးဥထုဇဉ်သူတော်ကောင်းတွေမှာစိတ်နဲ့ပညာရှိတယ်ဉာဏ်လည်းရှိမိမိတို့ကဥထုဇဉ်ဖြစ်ပါလေရဲ့သူတော်ကောင်းဖြစ်ခြင်းပါလေဉာဏ်ကောင်းအောင်လုပ်ဉာဏ်ပေါ်အောင်လုပ်ဉာဏ်ရှိအောင်လုပ်စိတ်နဲ့ပညာလေးကတော့ဘာဖြစ်ပြီးသားလဲရှိပြီးသားသဘောပေါက်တယ်နော်တကယ်လို့တပည့်တော်တို့ကမနေနိုင်မထိုင်နိုင်လူလုံးလုံးချင်ပါလေခင်ဗျာလူလုံးကိုပါဖို့ပါချင်ပါလေခင်ဗျာသူဘာပေါ်အောင်လုပ်ဉာဏ်ပေါ်အောင်ဉာဏ်ပေါ်အောင်လို့ဉာဏ်ရှိအောင်လို့သတိပေါ်အောင်လို့သတိရှိအောင်လို့ဝိရိယပေါ်အောင်လို့ဝိရိယရှိအောင်လို့အဲ့ဒီဉာဏ်ရှိလို့ဉာဏ်ဖြစ်နေရင်အဲ့ဒါဉာဏ်ပိစုတ်တံလို့ခေါ်တယ်ဟုတ်ပြီနော်သတိဖြစ်လို့သတိရှိနေပါလေပိစုတ်တံလို့ခေါ်တယ်သတိဖြစ်ဖို့အကြောင်းလေးဆုံးလို့သတိဖြစ်လိုက်ရင်ပိစုတ်တံဉာဏ်ဖြစ်ဖို့အကြောင်းလေးဆုံးလို့ဉာဏ်ဖြစ်လိုက်ရင်ပိစုတ်တံတမာတိဖြစ်ဖို့အကြောင်းလေးဆုံးလို့တမာတိဖြစ်လိုက်ရင်ပိစုတ်တံအဲ့ဒီပိစုတ်တံကတာလာတွေကလွတ်နေအကြောင်းဉာဏ်ယူလို့ဖြစ်တဲ့သဘောရှင်းလားဒါမျိုးစိတ်ကလည်းပဲအကြောင်းညင်ညွတ်ရင်စိတ်ကလေးဖြစ်တာပဲအကြောင်းညင်ညွတ်ပါလေတင်ညာလေးဖြစ်တာပဲအဲ့ဒီစိတ်တွေတင်ညာတွေကလည်းပါလေပိစုတ်တံပိစုတ်ပံခန္ဓာတို့ကြားမှုမှာပေါ့ပိစုတ်ပံယုံနံစုတို့ပိစုတ်ပံခန္ဓာစုတို့ကအဲ့ဒီပိစုတ်ပံဖြစ်ရတယ်ပိစုတ်ပံကာလယုံနံစုဆိုဟာအတိတ်မရှိအောင်လားအနာဂတ်မရှိအောင်လားညင်းကုန်တာပေါ့သဘောပေါက်တယ်နော်ဒါမျိုးပြောကျင်တာကမိမိတို့စိတ်ရှိပါတယ်အဲ့ဒီစိတ်မှာတင်ညာလေးရပါလေအမြဲပါနေပါတယ်မပါတာကတတိဝရိယဒါမြင့်အဲ့ဒီစိတ်မှာပါတဲ့ပညာတွေကဆိုတော့ဖတ်တာပါတဲ့ဝေဒနာပါတဲ့ပညာပါတဲ့စေတနာပါတဲ့ဧကဂရပါတဲ့ဇီဝိတ္တိပါတဲ့မနတိကာရပါတဲ့လို့ခုနှလုံးခုနှလုံးအဲ့ဒီခုနှလုံးကိုတပ္ပစိတ်တာတာရဏစေတသိက်ခုနှလုံးလို့ခေါ်တယ်တပ္ပစိတ်တာတာရဏစေတသိက်ခုနှလုံးလို့ခေါ်တယ်စိတ်တိုင်းစိတ်တိုင်းမှာအဲ့ဒီခုနှမျိုးလို့ပါတယ်ဟိုတနေ့ကလည်းပြောခဲ့ပြီးပြီနော်ဒါကဗာလိနဲ့ဖတ်တာဝေဒနာသိညာစေတနာဧကဂရာဇီဝိတ္တိန်တိမနတိကာနာကြံပြောမယ်ဖတ်တာအာယုံကိုတွေ့ထင်မှုဖတ်တာအာယုံကိုတွေ့ထင်မှုဝေဒနာအာယုံရဲ့အရာတာကိုခံစားမှုခန္ဓာကအာယုံကိုတွေ့ထင်မှုဝေဒနာကအာယုံရဲ့အရာတာကိုခံစားမှုသိညာကအာယုံကိုမှတ်သားမှုအာယုံရဲ့ပြည့်ညက်ချက်တွေကိုပေါ့အာယုံကိုမှတ်သားမှုစေဒနာကစိတ်ဆော်တိုက်တွန်းမှုသိစွာတိုက်တွန်းဧကဂရကအာယုန်၌သိရောက်မှုအာယုန်၌သိရောက်မှုဧကဂရဇီဝိတ္တေဟိုတည်းကရုပ်ဇီဝိတ္တံဇီဝိတ္တပြောတယ်ဘာဒီမှမဟုတ်ဘူးမေးဖြစ်ပြောတာဒီမှာပြောရုပ်ဇီဝိတ္တနာမ်ဇီဝိတ္တဒီမှာဇီနာမ်ဇီဝိတ္တဇီဝိတ္တဆိုတာကနာမ်ဇီဝိတ္တဇီဝိတ္တေလူတွေပြောနေကြတဲ့အသက်ဇီဝိတ္တမဟုတ်ဣန္ဒြေကစောင့်ရှောက်တာဇီဝိတ္တစောင့်ရှောက်အသက်ကိုစောင့်ရှောက်
လူတွေပြောတဲ့အသက်မဟုတ်ဘူးလူတွေပြောတဲ့ဇီဝိတ္တဟုတ်ဟုတ်ပြီဒီတက်ကလေးတွေကိုနေ့ကလည်းပြောခဲ့တယ်ဆိုရင်နောက်လည်းပြန်ပြောမှာဇီဝိတ္တဆိုတဲ့သဘောမျိုးသဘောလေးတစ်ခုကိုစောင့်ရှောက်နိုင်မှုတက်တယ်ဇီဝိတ္တိတ်ဖတ်တာဝေဒနာပင်ညာစေဒနာဣကဲ့တရာဇီဝိတ္တိတ်တည်းမနတိကာရမနတိကအာယုံကိုပြုတ်ပေးမှုဆိုကြတော့လေအာယုံ၌စိတ်ရောက်မှုဒီလိုသုံးတယ်ပေါ့အဲ့ဒါတွေကတခုတည်းတူတူပြန်ဆုံးရစိတ်ပိုင်းနဲ့ပြန်တွဲကြဟုတ်ဒီစိတ်တိတ်လေးခုနှစ်မျိုးလောဘစိတ်မှာလည်းဖြစ်လောဘစိတ်ဖြစ်တိုင်းဖြစ်တိုင်းဒီခုနှစ်မျိုးလုံးလောဘစိတ်ရဲ့အာယုံဟာအိဋ္ဌာယုံကအနိဋ္ဌာယုံလောဘစိတ်ရဲ့အာယုံကအိဋ္ဌာယုံကအနိဋ္ဌာယုံသုဘာစုဥစဉ်လို့ဖြစ်တယ်သုဘာစုတင်တဲ့လူတင်တဲ့သားတွေဖြစ်တယ်သုဘာစုခွေးတွေသိက္ခာနေမှာဖြစ်တယ်ဘာပြောပြောသူကြိုက်တယ်ဆိုကြတဲ့ကဒီအာယုံကိုဘာလို့တတ်မှာအိဋ္ဌာယုံလို့တတ်မှာသူမကြိုက်ဘူးဆိုကြတဲ့ကအနိဋ္ဌာယုံလို့တတ်မှာဒါသူတတ်မှတ်ချက်ကိုပြောပြတာပေါ့ဒါပေမဲ့အဲ့ဒါလို့တတ်မှတ်ချက်နဲ့မယူဘဲနဲ့အိဋ္ဌာယုံအနိဋ္ဌာယုံယူတာကပုံမှန်အနေနဲ့ပြောတာကတတ်တတ်ရှိပါတယ်ဥစဉ်လို့ဟိုတခြားပါတာတွေကဥစဉ်လို့ညာရှင်ကိုတော့ပြကြည့်ကိုတွေ့ရင်မှသူတို့ကအနိဋ္ဌာယုံတွေ့ရင်ပြတ်မှာပေါ့သူတို့တွေ့ချင်တယ်လို့တွေ့တာကလည်းအတိအိဋ္ဌာယုံအိဋ္ဌာယုံနဲ့တွားတယ်အဲ့အဲ့လိုသွားတာဒီမှာကလောဘဖြစ်လေပဲလောဘဖြစ်စရာအာယုံနဲ့တိတ်နေတာဖြစ်ပါလေဆုံးပါဒါကလည်းဖတ်တာဒေါသဖြစ်လေပဲဒေါသဖြစ်စရာအာယုံနဲ့တိတ်နေဆုံးပါပဲအာယုံနဲ့မဆုံးမဲနဲ့တော့လောဘဆိုတာအဖြစ်အဲ့လိုပဲမောဟဖြစ်လေပဲအာယုံနဲ့ပါဖြစ်လေဆုံးပါနည်းနည်းလေးကွာသွားတာကတော့လောဘအာယုံနဲ့ဆုံးနေထိတွေ့တယ်အဲဒါပေမဲ့လို့ဒေါသကလည်းလိုချင်မှုတက်ကလေးအားကောင်းဒေါသကြတော့မနစ်တက်မှုမကြိုက်မှုတက်လေအားကောင်းမောဟကြတော့စုံနာပဲဖတ်သိပါလားမသိတယ်လို့မသိဘူးပေါ့မသိတယ်လို့ဆိုတာမသိဘူးပေါ့ဘာရဲ့ကြရဲ့မသိတာအားကောင်းတယ်အဲအဲ့ဒါကြောင့်မို့လိုချင်မှုအားကောင်းတဲ့စိတ်ကိုပါလေဒေါသဖြစ်မကြိုက်တဲ့ကြအားကောင်းရင်ဒေါသစိတ်ဘာရဲ့လို့ရေရရမသိတဲ့ကြအားကောင်းရင်မောဟစိတ်ကလို့ဒါနဲ့အကုသိုလ်မှာအာယုံနဲ့ဆုံတယ်လို့ဖတ်တာဆုံတယ်လို့ကုသိုလ်မှာလည်းဆုံတာလေကုသိုလ်ဖြစ်နိုင်သေးတဲ့ကုသိုလ်ဖြစ်ခိုင်မှကြုံနဲ့ဆုံနဲ့အာယုံဆိုတာရှိတယ်ကုသိုလ်ဖြစ်ခိုင်မှတွေ့ရတဲ့အာယုံနဲ့တော့ဘာဖြစ်မှာလဲဆုံမှာပဲဟုတ်တာအဲ့ဒီသဘောလေးတွေကဟိုအရင်ကလည်းပြောခဲ့ပါလေချင်းချင်းချင်းလို့ပါလေညာရင်လို့လည်းပြောခဲ့တယ်တကယ်ဟိုသိသိတိမ်တိမ်မွန်းမွန်းနဲ့လက်လက်နဲ့နဲ့ရှိတယ်အဲ့နဲ့သိဝင်တာအဲ့လိုမျိုးကရှိဖို့ကောင်းဇင်းတို့အားတော်တွေ့ရတယ်ဆိုတော့အဲ့ဖတ်တာနဲ့ပတ်သက်ပြီးတော့အရင်ကပြောမှုတည်းနဲ့ဖြစ်ပါတယ်လျှောက်ပြီးတော့စားတာဟမ်ပြောပြီးသားမယ်မပြောရသေးရင်တော့ဝေဒနာကြက်မှပြောမယ်လားဝေဒနာကိုပြောခဲ့တယ်ပေါ့ပေါ့ကြံကြံမနေရဘူးဒီအဘိဓမ္မာလက်တွေ့အသုံးချဒီသင်္นานတက်ပြီးဓမ္မမဟုတ်ရင်သင်္นานတက်တယ်မတက်တယ်ကိုအသိဉာဏ်လေးတွေကိုအမြဲအသုံးချဦးဇင်းတို့ဘာသွားပြီးတတိထားနေလဲဆိုတော့ဟိုငယ်တုန်းကပေါ့